ော့ရုပ်ရှင်စကားတော်တော် drama တော့ပူအားရတာပေါ့နော်ကိုကငကိုရဲ့ drama ပဲရိုက်ခဲ့တာပေါ့ဆိုတော့ဒီခါကျရင်လဟာသဝင်လာတော့လဲပြီးတက်မှလဲဟာသပြီးတက်ရှင်ရည်တိတော့တကြမှုလဲရိုက်ပြီးပါတယ်သို့တော်ညာလဲဟာသပဲဖြစ် drama ပဲဖြစ်ကိုတက်လုတ်ကမရှိတဲ့စသဆိုရင်တော့ဘလောက်ပဲကားရရှာပါသေးလက်မခံပါဘူးဘာလို့ကိုတိယဆောင်တစ်ခွက်ကလေးပဲတစ်ခန်းလေးပဲတစ်စင်းလေးပဲရရရရတဲ့ဟာလေးကိုပဲပုံနေနေလုတ်ချင်ပါတယ်ရှိပါတယ်မို့ဟိုတုံးဆောင်ရနည်းဆိုးတဲ့ဇာပေါ့နော်ဟိုဟာတိတ်တော့ရှင်ပါတဲ့ထဲမှာမဟုတ်ဘူးဒီကလေးတကူခိုင်းကောင်းဆောင်ပေါ့ကလေးတွေကိုတောင်းစားခိုင်းနေအဲ့ရဂိုင်းစတာလို့ရတော့ပေါ့နော်ဆိုတော့ဟိုအခြေခံကစားအလှော်တွေကတော်တော်လေးကြီးအလှော်တစ်ခုပေါ့နော်ပြောလို့ဆိုနေတိုင်းကြမ်းတမ်းနေရင်းနေကလေးတွေကိုမညာတောင်းကုချင်းစားသူရှိပေါ့နော်အဲ့ရဒါမဲ့တချက်ကလေးတစ်ခုလေးမှာမိခင်မြတ်တာဆိုတာမိမာလေးမှာရှိတယ်ဆိုတာလေးတော့ပုံတော့ပြတာပေါ့အဲ့ကားလေးတကားရှိပါကားနံပါတ်ပိုက်ဆံနဲ့အဲ့ကားလေးသဘောကျပါတယ်နောက်ပြီးခဲ့တဲ့ရုံတင်သွားတဲ့ရွေးသုံးမှချစ်တတ်ကြဆိုတာအဲ့ဒါကတော့ကို့အသက်ငယ်နဲ့တွေ့အသက်80လောက်ဝါးကြီးလောက်ရတယ်အဲ့ floor တွေတုံးနေပြောင်းလောက်ရတယ်အဲ့ဒါကောင်းလေချစ်မြတ်ပါနောက်တကားရှိပါသေးတယ်မွေးဝင်စားကသူကမွေးဝင်စားတဲ့မိမာတယောက်ပေါ့နော်သူ့အကြောင်းအဲ့ဒါလေးไอ้ไอติมลงอ่ะล่ะทุกอย่างไอติมโกกูไม่รู้คู่เนี่ยไอติมลงอ่ะเราจริงนะป่ะเออหมูตุมาเลยเจ้าเนี่ยปัดตะลุมีลุพี่อ่ะไม่สวยเนาะอย่างน้อยตะคู่ก็เปาะปะสิอ่ะล่ะบาเลยส่วน myanmarcelebrity.com เจซุติมมาได้บาคือเลยสอหมูตะลงอ่ะหมูตุมานี่เนี่ยหมู2รอบกูอินเทอร์วิวลงตัวไล่ตาမမတူမလေးကိုလူအများစိတ်ဝင်စားမှုခံရမှာလေအဲ့တွေ့မီဒီယာအမတန်မှတာဝန်ကြီးပါလားအရေးကြီးပါလားပြည်သက်နဲ့မြို့ပြန်သမားတို့ကိုတကယ်ဆက်သွယ်ပေးရတဲ့ညောင်ကြီးမှပါလားဆိုတော့ပို့ပြီးတော့ယုံကြည်ပါပါတယ်မို့တူမလေးကိုပြည်သက်စိတ်ဝင်စားမှုအများလာလို့တွေ့ရပါတယ်ရှားမီဒီယာတွေလာပြီးအင်တာဗျူးလာလုပ်ကြပါတယ်အဲ့တွေ့လဲ celebrity.com ရန်ကျေးဇူးတင်ပါတယ်မို့တူမနဲ့ပတ်သက်လို့တော့သူ့ကြိုးစားကံအားနော်ဆန်းရတယ်လိုပါလေကိုကတော့ပြည်တဲ့ရင်ဝင်တွေကိုတွန်းပို့ခြင်းနဲ့သူပြေးဘလောက်ပြေးနိုင်မလဲဆိုတာလူတော့လိုသေးတာပေါ့နော်မမုန်းနဲ့အဲကျမချစ်တော်ရကြသုံးတော့အကြောင်းပါလေရိုက်ထားတာရှိပါတယ်ဟိုနောက်တစ်ခါဗီဒီယိုတစ်ခါရှိပါသူတို့ဆန်းနဲ့အဲဇက်နာမည်ကတော့ပြောင်းသွားအစတော့ဇက်ရှုပ်ဆွဲနာမည်ပြီးတာနောက်ပိုင်းပွဲစစ်တစ်ကောင်ကရည်တော်လူတယောက်အကြောင်းလာမယ်လို့ပြောင်းလိုက်တယ်အဲ့မှာတော့ဒီကလေးလုတ်ပိုင်းပြီးတော်တော်များများရပါတယ်သူလုတ်ပိုင်းပြီးသူတည့်ဆောင်တာလေးတော်ပါတယ်မို့ကတော့တိတ်တော့မတင်ပြပါဘူးလို့ဆိုတော့သူ generation အလိုက်တော့သူ့မှာသွေးမှာရှိမယ်လို့ယုံကြည်ရတယ်။သူလည်း genius ကြောင့်တော့ဖြစ်စေခြင်းနဲ့ genius တွေတော့ဖြစ်စေခြင်းနဲ့ပေါ့နော်။အဲ့လိုမျိုးဖြစ်အောင်လို့ဆိုမှုသူ့တိချာမတင်ပါဘူး။ဟိုလမ်းကြောင်းလေးတော့ပြရတာပေါ့။ဒီလမ်းကြောင်းကိုတလောက်တော့ပြရမယ်။သူ့ကိုတော့အခြေခံတော့1 to 100အခြေခံပေးထားပြီးဒါ8လောက်ပြရမယ်။ဒါ10လောက်ပြရမယ်ဆိုတာလေးတော့သူအဲ့ဒါလေးတော့ပဲပြရတယ်။သူ့အန္တုလုတ်သွားတာပါ။သူရမှုတဲ့အခါဆိုရင်ရက်သမားတယောက်သွားလေးလာပြီးမှသူလုတ်တာတွေ့ရတယ်။ကိုញ្ញမ်းသူရှာတာပေါ့လေ။အဲ့ဒါသူ့အမျိုးပဲသူရှာမှသူရမှာလေအဲ့ဒါသူရှာမှုပဲသူ့အမှုတောင်းပေးတာလေသူအဓိကမှုဆုံးမာတာတော့အမှုပညာသွေးရဲဖို့ပဲဆုံးမာပါတယ်အမှုပညာကိုချစ်ဖို့ချစ်တတ်တဲ့စိတ်ရှိအောင်လို့ဆုံးမာပါ YouTube ကိုအဓိကတော့နေဟာကာကြီးတကားတော့ပြန်လိုက်ပါတယ်ကာကြီးဖြစ်နေပြီမြဲလေဇက်ကလည်းကိုကဘာမှသိမှုဆောင်မလားလုတ်ပိုင်မမရတဲ့ဇက်ဖြစ်နေကြမို့မရဖြစ်ပါအောင်အော်တိုဘာကားတကားတော့အများနဲ့ကိုချစ်ကြတဲ့တငယ်ချင်းမင်းသမီးတွေပါတယ်လို့ကြားမလို့လောကကတော့ဘာမှမသိအော်တိုဘာကားတကားတော့ရထားလို့ရှိပါတယ်